ီတော့အခုမနေ့ဆုံးတကဆုံးမများကမန္တလေးမြို့ပလဲငွေရောင်ရက်ကနေ့ဆုံးတကဆုံးမများကခင်ဦးမြို့အောင်ချမ်းသာရက်ကအဲနှစ်ဦးလုံးဟာဒီမှာအခုဒီလိုကုသိုလ်လာပြုတာဒါနှစ်ကြိမ်မြောက်ပြုကြတာကြီးအဲမနေ့ဆုံးတကကြီးဆုံးမကြီးဦးထွန်းရင်တော်တောင်းတို့ကလည်းနှစ်ကြိမ်မြောက်နှစ်နှစ်မြောက်သားတွေသမီးတွေမြီးတွေမြစ်တွေနဲ့ဒီလိုလာပြီးတော့ပြုတယ်အခုဦးထွန်းမတို့တော်တောင်းခင်တို့ဦးစိန်မောင်တို့ဒေါ်ထီကြည်တို့ကလည်းပဲနှစ်ကြိမ်မြောက်နှစ်နှစ်မြောက်လာရောက်ပြီးတော့ကုသိုလ်ကောင်းမှုတွေပြုကြပါတယ်အဲ့ဒီလိုကုသိုလ်ကောင်းမှုတွေပြုနေတာကိုဘုန်းကြီးတို့ဘုရားရှင်ကိုရောင်မြတ်ကြီးရဲ့ပုဗ္ဗကာရီတုတ်တော်ဆိုတဲ့အင်္ဂုတ္တရနိကေမှာလာတဲ့ပုဗ္ဗကာရီတုတ်တော်နဲ့ကြည့်ရင်ဘုရားရှင်ကိုရောင်မြတ်ကြီးကမိမိတို့ပေါ်မှာတင်ဆောင်နေတဲ့ကျွေးဟောင်းကိုဆက်တဲ့အနေကျေးဇူးရှင်ကြီးများကိုကျေးဇူးဆက်ပေးတဲ့အနေကျေးဇူးဆက်တဲ့လုပ်ငန်းကြီးကိုကြိုးပမ်းအားထုတ်ရင်မိမိတို့ကိုမိမိတို့လူတော်စည်ရင်ဝင်အောင်ပြုတဲ့နေလူမြတ်သိဉ္ဇဉ်ဝင်အောင်ပြုတဲ့နေ့ကျေးဇူးရှိတာကိုကျေးဇူးကျေအောင်ဆက်တဲ့သူဟာလူတော်လူမြတ်လူရွာနတ်ထံချမ်းသာစံပြီးတော့နိဗ္ဗာန်တိုင်ပေါက်ရောက်နိုင်တဲ့လူတော်လူမြတ်မိမိပေါ်မှာတင်ဆောင်နေတဲ့ကျွေးဟောင်းကိုမချေပဲနဲ့ကျေးဇူးကိုမတုံ့မဆက်တော့သူတို့ဒီကဝတ္တလလူယုတ်လူမြတ်ပစ္စုပန်လဲလူမြတ်လူယုတ်သန္တရာအတွက်လဲလူယုတ်လူမြတ်ဒါကိုမြတ်စွာဘုရားကရေဘိကဝေကတင်ယုကတဝေတိနောပတ္ထာတိဘိကဝေပုဂ္ဂလာရေကတင်ယုကတဝေတိနောဘိကဝေမေဖို့နိဗ္ဗာန်လိုလားမြို့ကောင်းသားမြို့ကောင်းသမီးပေါင်းသူတော်ကောင်းတို့ရေအချင်းမြို့ကောင်းသားမြို့ကောင်းသမီးတို့သည်ကတင်ယုကတဝေတိနောမိမိတို့ပေါ်မှာပြုထားတဲ့ကျေးဇူးကိုတဖန်တုတ်ပြန်ပေးဆက်လေရှိကြပေကုန်၏။ဝါကျေးဇူးကိုတိတတ်ကြလေကုန်၏။ဒေထိုကျေးဇူးကိုတိတတ်ကျေးဇူးကိုပြန်လဲပြီးတော့တုတ်ဆက်တတ်ကြတဲ့မြို့ကောင်သားမြို့ကောင်သမီးတို့သည်ပတ္တထာလူရွာနတ်ထံချမ်းသာစံလျက်နိဗ္ဗာန်တိုင်ပေါက်ရောက်စေတတ်သဖြင့်ကောင်းမြတ်သောမြင့်မြတ်သောအမျိုးကောင်သားအမျိုးကောင်သမီးများဖြစ်ကြပေကုန်သတည်းလောကမှာကျေးဇူးရှင်များကိုကျေးဇူးပြန်ဆက်တတ်တဲ့အမျိုးကောင်းသားအမျိုးကောင်းသမီးများဟာလောကဝတ်ဓမ္မဝတ်ဝတ်ကြီးနှစ်ဝတ်ကြည်လို့မို့ဘုရားပစ္စေကအရိယာပေါ့သူတော်ကောင်းကြီးတွေကချီးကျူးတော်မူကြတယ်သူတို့အတွက်လည်းပဲပစ္စုပန်တန်တရာနှစ်ဖြာလှပြီးတော့ကျေးဇူးကိုတိတတ်ကျေးဇူးကိုပြန်တုတ်ဆက်တတ်တဲ့ပုံကိုယ်တွေဟာပစ္စုပန်မှာလည်းပဲကြီးပွားတယ်တန်တရာမှာလည်းကြီးပွားတယ်ပစ္စုပန်ဘေးအန္တရာယ်ဟူသည်မြလည်းကင်းတယ်။တန္တရာဘေးဟူသည်မြလည်းကင်းတယ်။ပစ္စုပန်ဘေးဆိုတာကတော့မိလောင်ချင်းရေမျောချင်းတခုတည်းမြအစပြီးတော့ဒီလိုအန္တရာယ်တွေကင်းတာပေါ့။တန္တရာဘေးကင်းတယ်ဆိုတာကအိုဘေးနာဘေးသီဘေးကြီးလွတ်တာ။ရတဲ့ရတဲ့တရားဒုတိယမြတ်မြတ်မြင်ပြီးတော့ဩနာတိရဒုက္ခဘေးကြီးကလွတ်သွားတာ။ဒါတန္တရာရဲ့ပြေးမလွတ်တဲ့ဘေးကြီးသုံးပါးကလွတ်တာ။အဲ့ဒီကရှေ့တိုးလိုက်တော့အပေဘေးလို့ဒုက္ကတိဘေးလို့ဆိုတဲ့ဘေးကြီးတွေကလွတ်တာငရဲတရိษံပြိတ္တာသူတို့ကအပေလေးပုံကြရတယ်ဆိုတာဘေးရည်ကြီးတစ်မျိုးပဲဒါတန်တရာရဲ့ဘေးခေါ်တယ်အဲ့ဒီတဲ့ခုနပြောတဲ့တတ္တဝါတိုင်းပြေးမလွတ်တဲ့ဘေးကြီးက၃ပါးကတော့အိုဘေးနာဘေးသီဘေးဆိုတဲ့ဒီဘေးကြီး၃ပါးပါလွတ်နိုင်တယ်တဲ့ကျေးဇူးရှင်ကိုကျေးဇူးဆက်တတ်ရတယ်ဒီတော့ဒီနေ့မနေ့ဆွမ်းတကဆွမ်းမများနေ့ဆွမ်းတကဆွမ်းမများ၂ရက်လုံးဟာကျေးဇူးရှင်ကျေးဇူးဆက်တဲ့အလုပ်ကိုဒီနေ့အားထုတ်တဲ့နေ့ပဲကျေးဇူးရှင်ကိုကျေးဇူးဆက်ခြင်းဖြင့်မိမိတို့ကိုမိမိတို့ပစ္စုပန်ရောတန်ត្រာရောလှအောင်လုပ်တဲ့သူတွေပဲပစ္စုပန်အန္တရာယ်ကင်းအောင်တန်ត្រာအန္တရာယ်ကင်းအောင်ပြုတဲ့သူတွေတဲ့ဒီပုဂ္ဂိုလ်တွေကဒါကြောင့်ပတ္တထဝတ္တလတုတ်ကြတော့လေဘုရားရှင်ကိုယ်တော်မြတ်ကြီးကပတ္တထညတ်တဲ့သူတဲ့ဒီကကြောင်းမြန်ကြတော့ဝတ္တလရုပ်မာတဲ့သူလူရုပ်တဲ့ဒီတော့ကျေးဇူးရှင်ကိုကျေးဇူးဆက်တယ်ဆိုတော့ကျေးဇူးရှင်က၄မျိုးရှိတယ်ဘုရားကျေးဇူးတုတ်ပြန်ရမယ်သူကလည်း၄မျိုးတဲ့လောကကြီးထဲမှာကျေးဇူးရှင်၄မျိုးရှိတယ်။ကျေးဇူးတုတ်ပြန်ဆက်ရမယ်သူကလည်း၄မျိုးရှိတယ်။၄စုံရှိတယ်။ဒါကြောင့်ကျေးဇူးရှင်၄မျိုးနဲ့ကျေးဇူးဆက်ရမယ်သူ၄မျိုးအစုံလိုက်အစုံလိုက်ဘုရားရှင်ကိုရောင်မြတ်ကြီးကဘယ်နှဟောတော့လို့ဆိုတော့မာတာပိတရောဘိက္ခဝေကတင်ယုပုဗ္ဗကာရီနောမာတာပိတရောဘိက္ခဝေပုဗ္ဗကာရီနောဘိက္ခဝေမေဖို့နိဗ္ဗာန်လိုလားမျိုးကောင်းသားမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့မာတာပိတရောလောကကြီးထဲ၌မိဘဆိုတဲ့ပုဂ္ဂိုလ်တို့သည်ပုဗ္ဗကာရီသောကျေးဇူးကိုရှေးဥစ္စာတင်ပြုခြင်းအထောက်ကြသောပုဂ္ဂိုလ်တို့မြည်ကြပေကုန်၏
ဗုဒ္ဓဒီတော်သာသမီရေးမြစ်သတ္တတို့သည်ကတိညုကတဝေရီနောကျေးဇူးကိုတုတ်ကြံတဖန်ပေးဆက်ရသောပုဂ္ဂိုလ်တို့မြည်ကြပေကုန်၏ဟောပထမဆုံးကျေးဇူးရှင်နဲ့ကျေးဇူးကံတတွဲကိုပထမဆုံးဘုရားကဘယ်နဲ့ထုတ်ပြတော့ဆိုတော့မိဘများကအဲ့ဒါပုပ္ပကာရီကျေးဇူးကိုရှေးဥစတင်ပြုရင်အထုတ်တာသူ့ကျေးဇူးတင်ပါစေလို့သူ့သိတဲ့ထားတာမဟုတ်ဘူးငါတန်းငါသမီးတွေငါကျေးဇူးတင်ပါစေလို့ဒီလိုစိတ်မထားပါဘူးသူကသူလောက်ရမယ်ကိစ္စကိုရှေးဥစတင်ပြီးတော့ပြုတာပဲအဲဒါတွေသမီးတွေပေါ့ငယ်စဉ်တောင်ကြီးကလေးကစပြီးတော့မှတ်ချင်ကြဖို့မထိုးမကဲ့ရအောင်ကစပြီးတော့စောင့်ရှောက်ဘဝလည်းနှလုံးမခုံးလည်းနှစ်သိက်ကစပြီးတော့ထိမ့်သိမ့်စောင့်ရှောက်မွေးကြွေးတုတ်သင်းအစာရည်စာပေးလူကြိုးတိုက်ကြွေးအစာရည်စာပေးဝတ်စားတန်းစားဆင်းဒီမယုံမချာကျင်ကြီးကျင်ငယ်တွေကိုဖေးကြောတုတ်သင်းနိုင်ပြုတ်ပြင်ပေးဒီတော့ဒီလိုပြုတ်နေတဲ့အချိန်သူကငါကျေးဇူးတင်ပါသေးကျေးဇူးတင်ပါသေးလို့ဒီလိုစိတ်မရှိပါဘူးတဲ့သူကဒါသူပြုတ်ရမယ်ဝတ်တရားကိုသူစတင်ပြီးတော့ပြုတ်နေတာဒါကြောင့်ပုပ္ပကာရီတဲ့ပုပ္ပကာရီဆိုတာပုပ္ပရှေးဥစွာကာရီပြုတ်ရှေးဥစတင်ပြီးတော့သူကပြုတ်နေတာဒီတော့ကလေးရဲ့အညီအကျေးမိမိသားသမီးတယောက်လူလားမြောက်ပြီးတော့လူစဲမိမိလူသားလူတန်းစစ်စစ်လူလားမြောက်သွားအောင်တောက်လျှောက်ရတဲ့ဝတ်တရားကြီးဟာနည်းတဲ့ဝတ်တရားကြီးမဟုတ်ဘူးဒီငယ်တဲ့တောင်ကြီးကစပြီးတော့ခဏပြောတယ်လို့ပေါ့ဘွေးကျွတ်တုတ်တင်လာလေရတာနောက်ပညာတွေတက်အောင်လူတန်းစီစီနေနိုင်အောင်လူစင်မီမီဖြစ်အောင်လူတဲ့လူတဲ့ဝင်နိုင်ထွက်နိုင်သွားနိုင်လာနိုင်အောင်အဆင့်မီမီသူ့ခြေတော့ပေါ့သူရပြီးတော့သူ့တက်ပညာနဲ့သူ့အသက်မိုးကြောင့်ပြုတ်နိုင်အောင်ထိအောင်သားတယောက်သမီးတယောက်ကိုဒီထိအောင်တောက်လျှောက်ရတဲ့တောင်ကြီးကနည်းတဲ့တောင်ကြီးမဟုတ်သို့တော်ဒါမိဘကပြုတ်နိုင်ပြူတာပဲမညိုမညင်ဘူးညနာတစ်ချက်မတွန့်ဘူးသာသမီရဲ့အငြိအကျေးနှိုက်ရတယ်လို့ထမင်းစားနေရင်ဟင်းစားနေရင်နဲ့သာသမီအငြိအကျေးရှိနှိုက်နိုင်တယ်ခေးနိုင်တယ်တစ်ချက်တွန့်မသွားဘူးညနာတစ်ချက်တွန့်မသွားဘူးနှကောင်းတစ်ချက်ရှုပ်မသွားဘူးအဲ့ဒီလိုအဖြစ်ပေါ့လေသားရီသမီတွေပေါ်မှာမိဘဆိုတဲ့ပုဂ္ဂိုလ်ကြီးကပုဗ္ဗကာရီတော့ကျေးဇူးကိုရှေးကုစတင်ပြုပြင်အထုတော်ပုဂ္ဂိုလ်တို့မြည်ကြပေကုန်၏ဒါကျေးဇူးရှင်ပေါ့အဲသူတို့ရဲ့ကိုကျေးဇူးပြန်တုတ်ဆိုင်ရမယ်သူကဘယ်သူတို့လို့ဆိုတော့ဗုဒ္ဓဒီတော်သာသမီတို့ဒီကတိညုကတဝိရိနောကျေးဇူးကိုတုတ်ပြန်တဖန်ပေးဆိုင်ရသောပုဂ္ဂိုလ်တို့မြည်ကြပေကုန်၏ကျေးဇူးတုတ်ပြန်ဆိုင်ရမယ်ဝတ်တရားရှိတယ်လေဆိုင်ရင်သားကောင်းသမီးကောင်းသားလိမ်မှာသမီးလိမ်မှာပဲမဆိုင်ရင်သားယုတ်သမီးယုတ်သားမိုက်သမီးမိုက်ပဲမိုက်ထာယုတ်ထာကဘာဖြစ်လို့လို့ဆိုတော့သူ့အတွက်ပစ္စုပန်ရောတန်တရာရောအကျိုးယုတ်လို့တော့မိုက်တယ်လို့ပြောတယ်ပိစုတ်ပံရောတန္တရာရောမကြီးပွားလို့သူ့ကိုမိုက်တယ်လို့ပြောတာ။လိမ့်ပါတယ်ဆိုတာဘာလို့ခင်ဗျားကလိမ့်ပါတယ်လို့ပြောတာ။ဘုရားရှင်သူ့ကိုဘာလို့ချီးမွမ်းတာတော့ဆိုတော့သူ့အတွက်တဲ့ပိစုတ်ပံရောတန္တရာရောကောင်းကျိုးချမ်းသာရလို့သူ့ကိုဘုရားရှင်သူ့ကိုချီးကျူးတော်မူကြတာ။ဒါကြောင့်မိဘနဲ့သားသမီးဒါတစိုးမဲကျေးဇူးရှင်နဲ့ကျေးဇူးဆက်ရမယ်သူ။နောက်နံပါတ်1မြတ်စွာဘုရားကအာသရိယပိဇာယပိခဝေပုဗ္ဗကာရိနောအာသရိယဥပ္ပဇာယဆရာဥပ္ပဇေတို့သည်ဝါဆရာသမားတို့သည်အတ္တပညာသင်ပေးလိမ္မာရေးကြချီအောင်ပြောပေးဆေကုသပေးဆိုတဲ့ဆရာတို့သည်ပုဗ္ဗကာရီနောကျေးဇူးကိုရှေးဥစတဲ့ပြုပြင်အထုတော်ပုဂ္ဂိုလ်တို့မြည်ကြပေကုန်၏ဟန္တေဝတိကာကတိညုကတဝေရီနောဟန္တေဝတိကာတပည့်တပန်းတို့သည်ကတိညုကတဝေရီနောကျေးဇူးကိုတပန်းတုတ်ပြန်ပေးဆက်ရသောပုဂ္ဂိုလ်တို့မြည်ကြပေကုန်၏ဟောနံပါတ်1ကျေးဇူးရှင်နဲ့ကျေးဇူးကံအတွဲကဘာထုတ်ပြတော့ဆိုတော့ဆရာနဲ့တပည့်ဆရာဆိုတာအတတ်ပညာတွေသင်ပေးတဲ့ဆရာလေမာကြီးချက်ရှိအောင်ပြောပေးတဲ့ဆရာဆေးတွေဘာတွေကျမ်းမာကြီးနဲ့ကုသစောင့်ရှောက်တဲ့ဆရာဒါကကျေးဇူးကိုရှေးဥစ္စာကျင်ပြုတဲ့သူတပည့်ဆိုတာအဲ့ဒီဆရာသင်ပေးတဲ့အတတ်ပညာတွေတတ်အောင်သင်တဲ့သူလေမာကြီးချက်ရှိအောင်ဆုံးမတာတွေကိုလိုက်နာတဲ့သူကုသပေးတဲ့ကျမ်းမာကြီးအတွက်စောင့်ရှောက်တာတွေကိုခံယူတဲ့သူအဲ့ဒါဆရာနဲ့တပည့်အဲ့ဒီဆရာနဲ့တပည့်လဲဒါကျေးဇူးရှိနဲ့ကျေးဇူးရှင်နဲ့ကျေးဇူးကံတတွဲပဲတဲ့နောက်၃နံပါတ်အတွဲကရာဇန်တို့ဘိက္ခူရေပုဗ္ဗကာရိနောရထဝတိကကတိညုကတဝေရီနောရာဇန်တို့တိုင်းပြည်အုပ်ချုပ်မင်းလုပ်ရသောပုဂ္ဂိုလ်တို့သည်ပုဗ္ဗကာရိနောကျေးဇူးကိုရှေးဥစ္စာတင်ပြုပင်အထုတော်ပုဂ္ဂိုလ်တို့မြည်ကြပေကုန်၏တိုင်းပြည်ကိုတိုင်းလူပြည်သားတွေရဟန်းရှင်လူပြည်သူကသိ
ချမ်းချမ်းသာသာတော်လာတော့ခိုင်းစားတော့နိုင်ကြပါစေ။နေရာထိုင်ခင်းချမ်းသာကြပါစေ။စားရည်တော့တာချမ်းသာကြပါစေလို့တိုင်းပြည်တပြည်လုံးကိုမေတ္တာချုံပြီးတော့တရားသဖြင့်မင်းပြုတယ်။မင်းဒီအခုကလာလို့ပြောရင်တော့သမတတွေဝန်ကြီးရုပ်တွေဝန်ကြီးအဖွဲ့တွေကောင်းစီတွေပေါ့ဒါသူ့နေရာနဲ့သူနဲ့ရှိနေတဲ့အဆင့်ဆင့်ဟာမင်းနေတယ်အဲ့ဒီမင်းနေဟာလေကျေးဇူးကိုရှေးဥစ္စာကျင်ပြုပြင်အားထုတ်တဲ့သူတွေပဲတဲ့သူတို့ကအဲသူတို့ကနေပြီးတော့ဥပဒေနဲ့တရားယုံနေနဲ့ရဲတွေနဲ့စစ်တွေနဲ့တောင်းချောက်ပြီးထားလို့တိုင်းပြည်ပြည်သားတွေလမ်းပန်းသွားလာတဲ့အခါမှာခရီးလမ်းပန်းအနှောင့်အယှက်ကင်းကြခိုးတာတည်းမြလူစုလူစုတွေဘေးကကင်းကြဝေးကြကိုမိမိအိမ်မိမိနေရင်ထိုင်နေကြထိုင်ကြတဲ့နေရာလုံးလုံးချုံချုံအဲချမ်းချမ်းသာသာနေကြရထိုင်ကြရရောင်းဝယ်ဖောက်ကန်လုပ်တဲ့အလုပ်တွေဘေးရန်လုံးလုံးချုံချုံနဲ့သွားနိုင်လာနိုင်ကြအဲ့ဒီလိုသွားနိုင်အောင်သူတို့ကဥပဒေတွေနဲ့ထုတ်ပြီးတော့ယုံနေကတည်းနဲ့ချထားပြီးတော့လူစုလူစုတွေဖန်စီပေးပြီးတော့အပြစ်တွေစီမံစီရင်ချပြီးတော့ဒီလိုစောင့်ရှောက်ကြဒါကြောင့်မင်းတို့ရာသာတွေဟာကျေးဇူးရှင်တွေပဲရထဝါဒီကဂတိညုကတဝေရီနောရထဝါဒီကတိုင်းသာပြည်သူရှင်လူယဟန်တို့သည်ဂတိညုကတဝေရီနောကျေးဇူးကိုတုတ်ပြန်တဖန်ပေးဆက်ရမယ်ပုဂ္ဂိုလ်လူမြည်ကြပေကုန်၏တော့မင်းတို့ရာဇာပိုင်းတွေကအခုကလာလို့ပြောရင်ကောင်းစီတွေအဆင့်ဆင့်တွေကဒါစောင့်ရှောက်ပြီးတော့နေတာကိုတိုင်းသာပြည်သူတွေကဒါပြန်ပြီးတော့ကျေးဇူးသိရတယ်အဲသူတို့ပြောတာလိုက်နာလို့သူတို့ညွန်တဲ့အတိုင်းသွားလို့ဒါကျေးဇူးဆက်တာအဲဒီတော့တိုင်းသာပြည်သူကကျေးဇူးကမင်းဆိုရာသာအုတ်ချွေးပိုင်းကပုဂ္ဂိုလ်တွေကကျေးဇူးရှင်ဟောဘုရားကသုံးနံပါတ်ကျေးဇူးရှင်နဲ့ကျေးဇူးခံကိုမင်းနဲ့တိုင်းသားပြည်သူထုတ်ရတယ်။နောက်၄နံပါတ်ကျေးဇူးရှင်နဲ့ကျေးဇူးခံအစုံကြတော့တထာဂတဘိက္ခဝေပုဗ္ဗကာရိနောသာဝကတတင်ယုကတဝေရိနောတထာဂတဘုရားရှင်ကိုရောမြတ်ကြီးတို့သည်ပုဗ္ဗကာရိနောကျေးဇူးကိုရှေးဥစ္စာတင်ပြုပြင်အထုသောပုဂ္ဂိုလ်တို့မြည်ကြပေကုန်၏။သာဝကဘုရားဟောတဲ့စကားကိုလေးစားလိုက်တာကြင်ကြံကြို့ကိုအထုတော်မျိုးကောင်းသားမျိုးကောင်းသမီးတို့သည်ကတေညုကတဝေရီနောကျေးဇူးကိုတုတ်ပြန်တဖန်ပေးစားကြသောပုဂ္ဂိုလ်တို့မြည်ကြပေကုန်တည်း။ဟောနံပါတ်၄ကျေးဇူးရှင်နဲ့ကျေးဇူးခံအစုံကြတော့ဘုရားရှင်ကိုရောမြတ်ကြီးများနဲ့သာဝကတွေတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးများကကျေးဇူးရှင်ကြီးများပုပ္ပကာရီဆိုတဲ့အတိုင်းကျေးဇူးကိုရှေးဥစ္စာတင်ပြီးတော့ပြုကမ္ဘာလောကသတ္တဝါတွေဘူနာတိရေဒုက္ခပိကြီးတွေကလွတ်ကြပါစေလို့အပယ်လေးပါးဆိုတဲ့ဒုက္ခကြီးတွေကမှလွတ်ကြပါစေကိုယ်ဆင်းရဲစိတ်ဆင်းရဲဆိုတဲ့ကိုယ်ဒီအန္တရာယ်အမျိုးမျိုးတွေမှလည်းပဲကင်းကြပါစေလို့ဆိုပြီးတော့သတ္တဝါတွေရဲ့အကျိုးမှာသူ့ကိုယ်သူဘုရားဖြစ်အောင်ကျင့်ဘုရားဆိုတာလောကတွေကလူသားတယောက်ပဲသူလူသားတယောက်ဖြစ်ပြီးတော့သူ့ဘာသူသူ့ကိုယ်ရေးကိုတာကိစ္စအတွက်သူချမ်းသာရေးတစ်ခုတည်းဆိုရင်ဒါလောက်လေးတင်ချင်းနဲ့ကမ္ဘာတသိမ့်ပါရမီဖြစ်ဖို့မလိုဘူးတို့မြတ်စွာဘုရားပဲဆိုပါတော့ဟိုးလေးတင်ချင်းကမ္ဘာတသိမ့်အထက်တုန်းကသူ့မိသားရေးသိလေးဘဝနဲ့ဒီပင်ကရာမြတ်စွာဘုရားနဲ့တွေ့တော့သူကြွနိုင်တာပဲဒီတရားကြီးရနိုင်တဲ့အခြေအနေရှိတယ်အဖက်ဖက်ကပြည့်စုံနေတယ်အခုသူလက်ရှိဘဝကသူ့မိသားရေးသိဘဝကတစ်သေးဘဝကထွက်လာတယ်တထေးမှာတကယ်ကြီးကျယ်တဲ့စီစဉ်မိပါတွေသေးကုန်လို့ရလိုက်တဲ့အမွေနဲ့စီစဉ်တွေကိုအကုန်ဆွန့်ပြီးတော့ထွက်လာနိုင်တဲ့တတ္တိနဲ့တဲ့တတ္တိပေါ့ဒီနေ့တရားဓမ္မတွေကြံတောင်မကြံရဲဘူးစိတ်တောင်မကူရဲဘူးဒီစီစဉ်ရှိတဲ့စီစဉ်လေးဘာလို့မှမဟုတ်တဲ့စီစဉ်လေးကိုဆွန့်ထွက်ဖို့ရစိတ်ကူးကြည့်ရင်တောင်ဒါမဖြစ်သေးပါဘူးဒီလိုပြန်ဆုတ်သွားတာဟိုကတကယ်အဲ့ဒီလိုစီစဉ်ကြီးတွေကိုအကုန်ဆွန့်ပြီးထွက်လာနိုင်တဲ့စိတ်ဆန္ဒပိုင်းနေတဲ့သူ့မိသားယသိတောတဲ့ရောက်နေပြီတော်တဲ့ရောက်နေပြီးတော့တခါတည်းဇံပင်ရှင်ရလို့လောကီဇံပင်ရှင်ရနေတဲ့ယသိလေးပြီးတော့တရားသူရမဲ့ယူမဲ့ပုဂ္ဂိုလ်ကလည်းဒိဋ္ဌိကျဲတကယ်သန္တာတိပတိဝိရိယတိပတိအဓိပတိတက်ပြီးတော့နေတဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်သူ့တရားဟောမဲ့ပုဂ္ဂိုလ်ကလည်းဒီဝိင္ကရမြတ်စွာဘုရားသုံးတော့ကထောထဒီဝိင္ကရမြတ်စွာဘုရားဒိဋ္ဌိကျဲပုဂ္ဂိုလ်ကြီးပေးမဲ့ပုဂ္ဂိုလ်ကလည်းဒိဋ္ဌိကျဲနံပါတ်1ယူမဲ့ပုဂ္ဂိုလ်ကလည်းဒိဋ္ဌိကျဲနံပါတ်1ဒီတော့ရမယ်သိကြပေါ့ခွင့်သူဘုရားရှင်ရဲ့တရားကိုနာပြီးတော့သာပြန်လိုက်ရလို့ရှိရင်အဲ့ဒီဘုရားယဟနာဖြစ်နိုင်တယ်ဒါကိုယသိသူမိတာကလည်းမြင်တယ်သူမြင်မိမဲ့လို့သူကဩငါတယောက်သေးလောကကြီးကလွတ်သွားသမုဒ္ဒရာကြီးထဲမှာ
သင်မိုးတွေဖောင်းတွေတေးတွေပြက်လို့ကဲပါယူပါတစားစားအော်ဟစ်ပြီးတော့နေကြတဲ့လူတွေအနာကကိုယ်ပိုင်သင်မိုးတစင်းစီးနေမောင်းနေပြီးတော့လာတဲ့သူကမကယ်မယူမကူညီပဲနဲ့သွားတော့မယ်ဆိုရင်မတရားရာရောက်တယ်လို့ပဲတဲ့တောင်းမကြေရာရောက်တယ်လို့ပဲသမုဒ္ဒရာကြီးတဲ့သင်မိုးပြက်လို့ကြတဲ့သင်မိုးကြီးကနစ်ပြက်လို့တခါတဲ့လူတွေဟိုကူဒီခတ်နဲ့ကဲကြပါယူကြပါနဲ့အော်ဟစ်ပြီးတော့နေတဲ့နန်းကကိုယ်ပိုင်သင်မိုးတစင်းစီးနေပြီးတော့မောင်းနေလာတဲ့သူကကဲနိုင်ရဲ့သားနဲ့မကဲဘူးဆိုရင်တဝတရားမကြည့်ဘူးကိုလို့ယုံပြီးတော့သူတို့ကမကဲတော့ပဲနဲ့ကိုဘကကိုလို့ယုံပြီးရောဆိုပြီးတော့မောင်းကြည့်ရင်တဝတရားမကြည့်ဘူးအဲ့ဒါလိုပဲတဲ့ငါ30တပုံဆိုတဲ့သံဃာပင်လဲကြီးတဲ့မှာအိုနာသေးရဲ့ဒုက္ခဘေးကြီးတွေဖြင့်ကဲပါယူပါတစားစားအော်ဟစ်ပြီးတော့နေကြရတဲ့တတ္တဝါတွေကိုမအော်တော့လဲအော်တယ်လို့ဖြစ်နေတဲ့တတ္တဝါတွေကိုမြင်းနေပါရဲ့သားနဲ့တွေ့နေပါရဲ့သားနဲ့ကဲနိုင်တဲ့သွန်ရည်တတ်တွေငါမှရှိပါရဲ့သားနဲ့ငါတပါးတဲ့ကိုလိုယုံပြီးတော့ဒီပင်ကရာမြတ်စွာဘုရားလက်ထက်ဘုရားရှင်ကိုရမြတ်ကြီးရဲ့လက်ထက်မှာယဟနာတပါးဖြစ်အောင်ငါကျင့်ဆောင်ပြီးတော့ကိုလိုယုံသွားရင်ငါတော်ပါမလားတဲ့ငါတော်ပါမလားငါကိုတရားကြည်ပါမလားငါလိုပုဂ္ဂိုလ်ကဒီလိုကိုလိုယုံသွားလို့မတော်ဘူးငါဒီတတ္တဝါတွေကိုဒီပင်ကရာဘုရားလိုပဲကဲနိုင်အောင်ကျင့်အောင်ပဲဆိုပြီးတော့ရလူနီနီနိဗ္ဗာန်ချမ်းသာကြီးတကယ်လက်နံကတ်နေပြီဖြစ်တဲ့အိုဝိနာဘီတိဘီလွတ်မဲ့ချမ်းသာကြီးကိုစွန့်ထားခဲ့ပြီးတော့မှ gain တတ္တဝါတွေအတွက်ကဲရအောင်ငါကျင့်အောင်မယ်ဘုရားဖြစ်ကြောင့်အကျင့်ကောင်းနေကျင့်အောင်မယ်ဆိုပြီးတော့ဒီမင်္ဂလာဘုရားထံကဘုရားဖြစ်ကြောင့်နီလာကောင်းနေမေးလိုက်ပြီးတော့မေးထားလိုက်ပြီးတော့ကျင့်တော့လားဒီတော့မြတ်စွာဘုရားဟာမဲ့ဖို့နိဗ္ဗာန်သူ့အရေးသူ့ကိုရေးကိုတာဆိုရင်အဲ့ဒီတဲ့ကရနိုင်ရတဲ့အတိုင်းမယူပဲနဲ့ဘုရားဖြစ်အောင်ကျင့်လာတာဘသူ့အတွက်တော့လို့မေးရင်ဒီနေ့တရားကြီးဦးထွန်းရင်ဓမ္မကြီးတော်တောင်းတို့သာသမိမိသားစုတွေအတွက်လည်းပါတယ်။တရားကြီးဦးထွန်းပါတို့ဓမ္မကြီးတော်တောင်းခင်တို့မိသားစုတွေအတွက်လည်းပါတယ်။မနေ့ဆုံးနေ့ဆုံးဆုံးတကဆုံးပါတွေနဲ့ဘုန်းကြီးတို့တွေအလုံးတရားနာပရိသတ်ပေါင်းသူတော်ကောင်းတွေအတွက်ပါတယ်လို့မြင်လိုက်ကြ။ဒါဘုရားရှင်ကိုတော်မြတ်ကြီးကလည်းဒီလိုပဲဟောသွားတယ်။ငါကိုရေးကိုတာဆိုရင်ငါအဲ့ဒီတွေကပြီးပါတယ်ပြီးပါတယ်။သို့တော်တတဝအလုံးချမ်းသာကြပါစေဒုက္ခခံစေအင်းကြီးကြပါစေသူရအနတ္တန်ချမ်းသာဆံပြီးတော့နိဗ္ဗာန်အထိရောက်နိုင်ကြပါစေ။အဲ့ဒီတတဝရီချမ်းသာစေခြင်းတဲ့မေတ္တာကရုဏာကအာကြီးလွန်တော့ငါအဲ့ဒီဓာတ်ကတိုးစော်လုံးမို့ငါကိုရေးကိုတာအပင်မခံပြီးလေးတင်ခြင်းနဲ့ကဘာတသိမ့်ပါရမီဖြည့်ခဲ့ပါလေဘုရားဖြစ်ကြောင့်အကျင့်ကောင်းတွေကိုကျင့်ခဲ့ပါတော့ဘုရားဖြစ်ကြောင့်အကျင့်ကောင်းတွေကျင့်တော့ဘုရားတစုဖြစ်အောင်ဆိုတာကသူ့အတိုင်းအတာရှိတာပေါ့ဒီလောကမှာကိုအခုလောကလုံနေကြတဲ့လောကီလုံတွေပဲကိုဘယ်အဆင့်ရောက်အောင်ဆိုရင်ဘယ်နှစ်သင်ပညာသင်ရမလဲအခုဒီနေ့ဆုံးတကဆုံးမာတွေလည်းပဲဆရာဝန်တွေအရာရှိတွေပါရီပါကြကဲအဲ့ဒီအတတ်ပညာနဲ့အဲ့ဒီအလုပ်ပြုနိုင်အောင်လားဟိုဘယ်နှစ်နှစ်ကြိုးစားရလဲဘယ်လောက်ဆင်းရဲခံရလဲဘယ်လောက်ပင်ပန်းခံရလဲဆိုတာရှိနေတာလေအဲသူများပွဲတွေကြည့်ကြည့်ကြမှာရဲ့မကြည့်ခဲ့ရသူများတွေအကျော်ကြပန်းကြသွားကြပြီမဲ့လို့ကိုကအောင့်ဤသီးခံပြီးတော့ဒီဆေးပွဲရအောင်ဒေါက်တာပွဲရအောင်စသည်ဖြင့်အဲလောကီစည်းဝါမြင်လဲစည်းဝါနဲ့ပတ်သက်ပြီးတော့အဆင့်တန်းမိအောင်စွန့်လုပ်ခဲ့ရအနစ်နာခံခဲ့ရကြိုးစားခဲ့ရတာဒီရှိတယ်လေအဲ့ဒါလိုပဲဘုရားရှင်ကိုယ်တော်မြတ်ကြီးလည်းဘုရားဖြစ်ခြင်းတော့ဗုဒ္ဓဆိုတဲ့ဘွယ်တူကြီးရပြီးတော့တတ္တဝါတွေခြေချွတ်နိုင်အောင်လေးသိန်းခြေနဲ့ကဘာတသိန်းလုံးလို့တခါတခါများအသက်ဒီအသေးခံပြီးတော့ဖြည့်ခဲ့ရတခါတခါကျတော့လက်ဖြတ်ခြေဖြတ်ခံခဲ့ရတခါတခါကျတော့မျက်စိလေးဖောက်ခံခဲ့ရပါရမီပြည့်လုပ်ငန်းလုပ်ရင်းနဲ့မတော်မတရားတဲ့ပုဂ္ဂိုလ်တွေနဲ့တွေ့လို့နှိပ်စက်တာခံခဲ့ရခံခဲ့ရပေမဲ့လို့ဘုရားရှင်ကဒါတတ္တဝါတွေအတွက်ပဲဒါတတ္တဝါတွေအတွက်ပဲနဲ့မိဘများကသာသမီအတွက်အလုလုံနေရတော့ပန်းမမသိတယ်လို့နေမှုတဲ့မိုးရွာတဲ့သွားရလာရပြီမဲ့လို့သာသေးသမီးတွေလူစင်မိအောင်အဆင့်တန်းမိအောင်သာသေးသမီးတွေစားရအောင်ဆိုတဲ့စိတ်ကလေးကမေတ္တာကရောက်လာပြီဆိုရင်ပန်းမမသိမောမမသိနွားမမသိအဲ့ဒါလိုပဲဘုရားရှင်ကိုယ်တော်မြတ်ကြီးလည်းတတ္တဝါတွေအတွက်လို့ဆိုပြီးတော့ခြေပြက်လက်ပြက်ခံခဲ့ရတယ်ပြုံးပြီးတော့ခံတယ်မျက်စိပေါက်နားပဲခံခဲ့ရတယ်ပြုံးပြီးတော့ခံတယ်တတ္တဝါတွေအတွက်ပဲဒီပါမဟာကရုဏာဆိုတာအဲ့ဒါပြောတာကြီးကျယ်တဲ့တဏှာမှုအဲ့ဒီလိုစားပြီးတော့ကျေးဇူးတွေပေါ့လေဘုရားရှင်ရဲ့ကျေးဇူးတွေဟာမကုန်နိုင်ဘူးဒီတော့ဘုရားရှင်ကိုရောမြတ်ကြီးလက်ပြခြေပြခံတော်မူတာဘု து အတွက်တုံးလို့မေးပေါ့ဒီနေ့ခွန်ကြီးတို့တတွေအတွက်ဘုရားရှင်ကိုရောမြတ်ကြီးမျက်စိပေါ်နားပဲခံတော်မူတာနောက်ဆုံးအသက်ကိုပဲအသက်ခံတော်မူတာခန္ဒီဝါဒီယသိဘုရားမဟာပဒပမင်းကရိုက်နဲ့ထိုးကုန်တတ်အဲ့လိုပေါ်လို့ဇတ်တော်တွေနေရမှာပါဘူးဒီလိုဒုက္ခခံရတာအဲ့ဒီဒုက္ခတွေခံရသမျှဘု து အတွက်တုံးဆိုရင်ဒီနေ့တရားဓမ္မတွေအတွက်ဘုရားရှင်ကိုယ်တော်မြတ်ကြီးသီခံပြီးတော့ခန္တီပါရမီဖြည့်မေတ္တာပါရမီဖြည့်ဒ
ီလိုလောက်လာရှာတာနောက်ပစ္စည်းဥစ္စာတွေစွန့်နောက်ဆုံးသူများတွေအခုဒီနေ့တရားဓမ္မတွေစိတ်တော်မကူရဲတဲ့သားတွေသမီးတွေလှူဝိသံဃာမင်းဘုရားသားတွေသမီးတွေလှူတော့မုန်းလို့လှူတာမဟုတ်ပါဘူးတဲ့ဘုရားကသူကိုယ်တိုင်ပြောတာနမေတ္တာဥဘောပုဒ္ဒါတဲ့ဥဘောပုဒ္ဒါသားတော်သမီးတော်နှစ်ဘောတို့ကိုမေငါသည်နတ်တ္တမချင်းလုံးလုံးမုန်းလို့လှူတာမဟုတ်ပါငါသားတော်သမီးတော်တွေလှူတော့ကလေတဲ့ငါသားငါသမီးတွေဒီကောင်းလေးမရှိပြီးတာပဲရှုပ်တယ်ဆိုပြီးတော့ဒီလိုမချစ်လို့မုန်းလို့ငါသူများလက်လှူတာမဟုတ်ပါဘူးတဲ့တပ်ပိညုတဉာဏဝရတေဟိပိယတရမမတေဟိတို့သားတော်သမီးတော်တို့တဲ့တပ်ပိညုတဉာဏဝရဘုရားဖြစ်ကြောင်းဖြစ်တဲ့တပ်ပိညုတဉာဏတော်ကြီးကိုပိယတရံပို့ပြီးတော့ချစ်လို့လှူရပါတယ်ဘုရားဖြစ်ကြောင်းအကျင့်ကောင်းလဲမာဒီစွန့်ခြင်းကြီး၅ပါးဆိုတဲ့သားတော်သမီးတို့စွန့်တယ်ဆိုတာပါတာကိုဒီလိုအမှမစွန့်ရင်ဘုရားမဖြစ်ဘူးဘုရားမဖြစ်ရင်တပ်ပိညုတဉာဏတော်မရဘူးမရလို့ဘုရားမဖြစ်ရင်တတ္တဝါတွေငါကဲခြင်းနဲ့ဆိုတာကဲနိုင်မှာမဟုတ်ဘူးတတဝါဒီကိုကိုနာသေးရဲ့ဒုက္ခဝေကြီးကလွတ်အောင်ကယ်နိုင်ဖို့ရာကဒီသာသမိစွန့်နေဆိုတဲ့အလုပ်ကလည်းလုပ်ရမှာဆိုပြီးတော့ငါလုပ်တာတဲ့လုပ်ရတာမုံလုံးတော့ဒီကောင်လေးမရှိပြီးရောဒီကလေးတွေဒီကလေးမတွေမရှိရှုပ်နေပြီးတာပဲလို့ဒီလိုမဟုတ်ပါဘူးတဲ့ဒီလေလောကမိပါတိုင်းမိပါတိုင်းသာသမိပေါ်ချစ်တဲ့အချစ်တဲ့မရော့ပါဘူးတဲ့ငါဒါဖျားရှင်ကိုတော့တိုက်ထုတ်ပြောသွားတဲ့စကားပဲပြီးတော့ချစ်ပါတယ်ဖျားရှင်ဒီနေ့တရားဓမ္မတွေလိုပဲကိုသားကိုသမီးလေးပေါ်ချစ်တဲ့အချစ်မျိုးတဲ့မရော့ပါဘူးသို့တော့အဲ့ဒီသားတော်သမီးတော်တွေပေါ်ချစ်တဲ့အချစ်တဲ့တတ္တဝါဒီပေါ်မှာချစ်တဲ့အချစ်ကပိုးပြီးတော့ပြင်းထန်လို့တတ္တဝါဒီချမ်းသာစေခြင်းနဲ့မဟာကရုဏာကတိုက်တွန်းနေတော့ဤတစ်ခုချပြီးတော့ကယ်တယ်ဆိုတဲ့နေရာမှာနန်းစဉ်ကလည်းမှန်မှအလုတ်ကလည်းမှန်မှမိမိကိုယ်တိုင်ကလည်းမှန်မှဒါမှအထမြောက်တာကိုဒီတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကအဲ့ဒီလိုမတိတ်မဆောင်ကိုယ်တိုင်ကလည်းမတိတ်မဆောင်မိမိရဲ့နန်းစဉ်ဆိုတဲ့ဓမ္မယရဏကြီးကလည်းမတိတ်မဆောင်အောင်အဲ့ဒီနတ်တင်ကြီးကိုတရုတ်တကောင်ပုံမဲ့အဖွဲ့အစည်းကြီးကလည်းမတိတ်မဆောင်အောင်ကိုကိုတိုင်းကဆိုတာဘုရားရှင်ကိုတော်မြတ်ကြီးလမ်းတင်ကိုချတဲ့ပုဂ္ဂိုလ်ကြီးကလည်းသူ့ကိုယ်တိုင်းကိုကအပြစ်ပေါင်းစုံကင်းအောင်နေတော်မူတဲ့တံပြကျင့်ပြတဲ့နေပြတဲ့လုပ်ပြတဲ့သူကပြီးတော့သူ့လမ်းတင်ဘုရားတော်ကြီးဆိုတာဓမ္မယရဏပြောတာတရားယရဏအဲ့ဒီတရားယရဏတော်ကြီးကလည်းပဲတကယ်လိုက်နာရင်လိုက်နာသလိုတကယ်ကိုလူရောနတ်ထံချမ်းသာဆံပြီးတော့နိဗ္ဗာန်တိုင်ပေါက်ရောက်စေတတ်တဲ့ချမ်းသာချမ်းသာပို့နိုင်တဲ့လမ်းစဉ်ကြီးတကယ်ငြိမ့်သွားအေးသွားစေနိုင်တဲ့ချမ်းသာလမ်းစဉ်ကြီးဒါတရားယရဏခေါ်တယ်အဲ့ဒီယရဏတော်ကိုတရုတ်တကောင်ပေါ်ကြတယ်အဖွဲ့အစည်းကြီးဆိုတာတန်ခါယရဏခေါ်တယ်ဒါဘုရားယရဏတရားယရဏတန်ခါယရဏဆိုတာဒါပါပဲအချုပ်တော့လမ်းစဉ်ကြီးကိုတီထွင်တဲ့ခေါင်းဆောင်ကြီးကဘုရားလမ်းစဉ်ကြီးဆိုတာကငြိမ့်ချမ်းရေးလမ်းစဉ်ကြီးဆိုတာကတရားအဲ့ဒီလမ်းစဉ်ကြီးအတိုင်းလမ်းစဉ်ကြီးကိုလူတွေထံရောက်အောင်ပို့ဆောင်ပေးပြီးတော့တစ်ဆင့်တစ်ဆင့်ဒီမပြက်အောင်မပြောက်အောင်ဒီလမ်းစဉ်ကြီးကွယ်မသွားအောင်ထိမ့်သိမ့်ထားပြီးတော့ပြင့်လိုက်ပြန်လို့တဲ့အမျိုးကောင်းသားအမျိုးကောင်းသမီးတွေဖြီးရောက်အောင်ပို့ပေးနေတာကတန်ခါအဖွဲ့စည်းကြီးဒါအဲ့ဒီအဖွဲ့စည်းကြီးသုံးခုကောင်းအောင်ဆိုပြီးတော့ဗုဒ္ဓသူဗုဒ္ဓတာလောကေဓမ္မတ္တသသူဓမ္မတာတန်ခါသသုပတိပတ္တိဧသတန်ခါဧသသာသနာသံပရာဆိုပြီးတော့ဘုရားကဒီဟာကြီးသုံးခုပြည့်စုံအောင်ငါမနေ့ကြီးကြိုးစားပါတယ်တဲ့ကြိုးစားရတယ်ဒီဘုရားပွင့်တော်မူတဲ့အချိန်ကအိန္ဒိယနိုင်ငံမှာဆိုပါတော့ဟိန္ဒူဝါဒတွေစီစိုးပြီးတော့သူတို့နီးနဲ့သူတို့နဲ့တကယ်တားဒီလိုကြည့်ရင်ကောင်းတယ်ဒီလိုသွားရင်ကောင်းတယ်ဒီအကျင့်မှဖုတ်ထားတယ်ဒီလိုလောကအကျင့်အကြံကြီးတွေကျင့်စဉ်တွေချပြနေကြတာဆရာကြီးတွေနဲ့တော့မဟုတ်ဘူးကိုယ်မယ်ပန္တိတ်ကြီးပြီးတော့ကျင့်စဉ်တစ်ခုဆိုတာကောင်းလာပြီလို့ချပြပြီမယ်လို့တခါတခါမကောင်းနေတာရှိတယ်ကောင်းတယ်ထင်ပြီးတော့လုပ်ရအောင်နေမကောင်းတာတွေဖြစ်လာတာအများကြီးတခါတခါကောင်းတယ်လို့ထင်ရတယ်ဆိုပါတော့အင်းဒီနားနဲ့မဘွေးကြီးကဒီနားမွေကြီးကဒီနားရှိနေတယ်လူတွေလာရင်ကြိုက်တော့မှာပဲဆိုပြီးတော့ဒီမဘွေးကြီးရိုက်တတ်ပြစ်လိုက်တယ်ဒီရိုက်တတ်တဲ့သူကသူကအများတတ်တော့ချမ်းသာစေခြင်းလို့ဆိုပြီးတော့မကွေးကြီးရိုက်တတ်ပြစ်တယ်။ဒါလမ်းစဉ်ကောင်းပဲလို့ဒီလိုယူဆတဲ့ပုဂ္ဂိုလ်ကရှိတယ်။တော့ဘုရားရှင်ကအာအဲ့ဒါလမ်းစဉ်ကောင်းမဟုတ်သေးဘူး။အများချမ်းသာစေခြင်းတော့ကောင်းပါရဲ့တစ်ခါက။ကို့အကုသို့ဖြစ်အောင်ကို့တတ်မဲ့သူပြန်ပေါ်အောင်ကို့ဒုက္ခဖြစ်အောင်ပြုတာဒါမဟုတ်သေးဘူးဒီလမ်းစဉ်။ဟောဒီလိုကောင်းတယ်လို့နဲ့မကောင်းတဲ့လမ်းစဉ်တွေအများကြီးရှိတယ်။လောကမှာကိုပြုကိုခံစရံကိုဆိုတော့ခုနမကွေးကြီးကိုသူများချမ်းသာစေခြင်းလို့သူများကြိုက်ပြီးတော့ဒုက္ခဖြစ်မှသူလို့အများချမ်းသာအောင်လို့ဆိုတာကတော့ကောင်းတာပဲတချမ်းကရိုက်တတ်လိုက်တယ်ဆိုတော့တတ္တဝရင်တတ္တဝရင်ဘာလို့မဆိုကို့ရိုက်တယ်နှက်တယ်မခံနိုင်ဘူးတတ်တာမခံနိုင်ဘူးပြီးတော့အတ္တနံဥပမံကတ္တဝနာဟနေယနာဂတေတပ်ဘေတန်တိဓာတ္တာတတ္တဝအလုံးသိပြီးကြောက်တာကြီးရိုက်မဲ့နှက်မဲ့ဓာတ်ကြောက်တာကြီးတပ်ဘေဘာယန္တိမစ္စုံတော့သိရမှကြောက်တာကြီးပဲအတ္တနံဥပမံကတ္တဝအဲ့ဒါလေးဥပမာယူပြီးတော့ကိုယ့်ကိုယ်ကိုနဲ့ကိုချင်းစာပြီးတော့နတ်ဟနေရနာဂတရေတတ်တာမလုပ်လိုက်ပါနဲ့သူများချမ်းသာမှဖြစ်ပေမဲ့လို့မတတ်တော့မတတ်လိုက်ပါနဲ့ဒီမြင်းလေးနဲ့ချမ်းသာအောင်လုပ်ဖို့
အရှင်ဖမ်းယူပြီးတော့တွန့်တော့ဘောတပြင်းပြင်းနဲ့ကဲဘောဒီလိုဘုရားကအဲ့ဒါလိုပေါ့လေသာသနာလမ်းစဉ်ကြီးချတော့ဘုရားရှင်ကိုယ်တော်မြတ်ကြီးအဖက်ဖက်ကသုံးတရလေးတင်ချင်းတဲ့ကဘာတတို့ဘဝတက္ကသူတွေတက်ပြီးတော့လေ့လာရဘဝတက္ကသူတွေကအတွေ့အကြုံတွေကိုယူရတယ်ယူပြီးမှနောက်ဆုံးဘုရားဖြစ်တော်မူတော့တပ္ပိညုတဉာဏ်တော်ကြီးနဲ့ဓမ္မလမ်းစဉ်ကြီးချပြီးတော့ဒီနေ့တရားဓမ္မတွေပြင်ကြံကြောကိုအားထုတ်နိုင်အောင်လို့သာသနာလမ်းစဉ်ကြီးချပြီးတော့ကဲတော်မူခဲ့တယ်ဘုရားရှင်ကိုယ်တော်မြတ်ကြီးသက်တော်ထင်ရှားရှိတော်မူခြင်းကလည်းနာဝကတွေကိုတစ်နေ့၃ချိန်၃ချိန်ကြည်ပြီးတော့ချီချွတ်တော်မူတောင်းလျှောက်တော်မူအခုသူပြိဋိနိဗ္ဗာန်ဆံသွားသည့်အထီးသူလမ်းစဉ်ကြီးချထားခဲ့ပြီးတော့တန်ခါအဖွဲ့တီးကြီးအတ်ထားခဲ့ပြီးစောင့်ရှောက်ရင်ကြဆိုပြီးတော့ဒါသူပုပ္ပါကာကြီးပဲရှင်းဥစ္စာတင်တဲ့ကျေးဇူးရှင်ကြီးမှာတကယ်အင်မတန်ကြီးတဲ့ကျေးဇူးရှင်ကြီးအဲ့ဒီကျေးဇူးရှင်ကြီးရဲ့ကျေးဇူးကိုတုံ့ပြန်တဲ့သူဆိုတာဘယ်သူတော့လို့ဆိုတော့မာဝကာကတိညုကတဝေရီနောတဲ့ဘုရားကျေးဇူးတုံ့ပြန်တဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်တော့ဆိုတော့တာဝကတဲ့ပါဠိလိုတာဝကဆိုတာဗမာလိုစကားနားထောင်တဲ့သူဖះချထားခဲ့တဲ့မူအတိုင်းလိုက်လာတဲ့သူအဲ့ဒါကိုမှယေຊုတုံ့ပြန်တဲ့သူခေါ်တယ်လူဖြစ်ယုံနဲ့ယေຊုတုံ့ပြန်တဲ့သူမဟုတ်သေးဘူးနတ်ဖြစ်လာယုံနဲ့ယေຊုတုံ့ပြန်တဲ့သူမခေါ်သေးဘူးဒါကြောင့်သာဝကဆိုတာစကားကိုနားထောင်တဲ့သူဆိုတော့မိဘစကားနားထောင်တဲ့သာသမီလို့ပေါ့မိဘကကောင်းရကောင်းကြကောင်းကျိုးချမ်းသာဖြစ်စေခြင်းလို့ကြီးပွားအောင်လို့ဆိုပြီးတော့မိဘကဟဲ့ဒီလိုမနေနဲ့ကိုလိုနေဒီလိုမလုပ်နဲ့တော့ကိုလိုလုပ်ဒီလိုမပြောနဲ့တော့ကိုလိုပြောနဲ့ဆိုပြီးတော့နှင်းတယ်အဲ့ဒါသာသမီကကိုလိုကန္နာနဲ့ကိုလိုမလုပ်နဲ့ဆိုမှအဲ့ဒီကိုလိုလုပ်လိုက်ပြီကိုလိုမနေနဲ့ဆိုမှကိုလိုနေလိုက်ပြီတဲ့ဆိုတော့ဒါမိဘစကားကိုထော်လောကန္နာလုပ်တဲ့သူတာဝကမဟုတ်ဘူးလားစကားနားထောင်တဲ့သူမဟုတ်ဘူးဒါဖြင့်သူကျေစုကန္နာပဲမိဘကချမ်းသာစေခြင်းကြီးပွားစေခြင်းလို့ပြောတာကိုသူကမလိုက်နိုင်ဘူးဆိုတော့ဒါဂလတ်လို့သာအဲ့ဒါလိုပဲဘုရားရှင်ကိုရောမြတ်ကြီးကလူဟိတ်တန်းဟိတ်ဘဝတန္တရာသခံဘက်ဖို့နေပါသွားရလမ်းကြီးမှာမင်းတို့အထုတ်မပါလို့မဖြစ်ဘူးဒါနမပါတန်တရားမျက်နှာငယ်တတ်တယ်မျက်နှာငယ်ပြီးတော့အောက်တန်းကျနေတတ်တယ်လူမှုတမ်းမှုပေးကမ်းဆောင်ရက်မှုဆိုတဲ့ဒါနမှုလည်းတစ်ခါကပြုတ်ဟိပြုတ်ဟိလို့ဆိုမပြုတ်ဘူးနှမျောနေလို့ဟိုအကြောင်းကြောင့်ဒီအကြောင်းကြောင့်မိမိကိုယ်တိုင်ငါပြအယုံကံကုန်နေတို့ခံစားခြင်းလို့ဆိုပြီးတော့မလူဘူးဆိုတာသူဂလတ်နိုင်တာပဲဆရာစကားနားမထောင်ဘူးအဲ့ဒါတာဝကမဟုတ်ဘူးဟောလူဝီတမ်းမီပေးကမ်းထောက်ပံ့ဆောင်ရဲပြီဆိုတော့ဒါဖះစကားလိုက်နာဖះကသူ့အတွက်ပြောတာမှာမဟုတ်ပဲမိမိတို့အတွက်ပြောပြတာမိဘကသာသမီဆုံးမှာတာသူ့အတွက်မပါပါဘူးသာသမီအတွက်အရှိကောင်းအောင်လို့သူ့ချမ်းသာအောင်လို့ဒီလိုဆုံးမှာတာအဲ့ဒါလိုပါပဲဘုရားကလည်းတာဝကတွေချမ်းသာစေခြင်းလို့မေဖို့နိဗ္ဗာန်သွားရသခန်းကြီးလမ်းတစ်ယောက်လို့မျက်နှာမငယ်ရစေခြင်းလို့အောက်တန်းမကြအောင်လို့ဒါနဆိုတဲ့အမှုလည်းပြုကြဟေးသောကျက်ပေကံဝေငှတူရမှုကြီးကိုလည်းပြုကြကိုကသူများဝေငှပေကံမှာကို့ဝေငှပေကံတဲ့သူပေါ်တယ်လောကကြီးမှာဓမ္မသဘာဝတွေကဟိုလောကပဲ့တင်တယ်လို့ပဲပဲ့တင်တာများကိုကတည်းကနေပြီးတော့ဟေးနဲ့អော်လိုက်ရင်ကိုတောင်ကြီးတိုင်ကောင်းကြီးတွေနန်းတော့ပြီးဟေးနဲ့អော်ရင်ကိုကလည်းဟေးဆိုပြန်អော်တာပဲအဲ့ဒီអော်တဲ့နေရာကိုကအကောင်းអော်អော်ရင်ကိုကလည်းအကောင်းអော်អော်ကိုကအဆိုးអော်អော်ရင်ကိုကလည်းအဆိုးပြန်អော်တာပဲဒါဓမ္မတဘာဝလောကနေရာမှာကြီးတထုံတန်းတင်လာကြီးကိုကဟေးသူယုံမှကြီးလို့អော်ကြည့်တာမှလားအဲပဲ့တင်တာကြီးလည်းကိုပြန်ပြီးတော့ဟေးသူယုံမှကြီးလို့ဟောဒီလိုပြန်လာတာအဲ့ဒါလိုပဲကိုကမကောင်းတာတွေသူများတတ်ဟာဖြတ်ဟာသူများပြစ်တိခိုးဟာသူများရိုက်ဟာနှက်ဟာထိုးဟာခိုးဟာဒီလိုသူများနှင်းစေသူများသိသိရဲမဲ့လုပ်တွေကြီးလျှောက်လို့နေရင်ဟေးသူရုပ်မှကြီးလို့អော်တဲ့အတန်နဲ့တူတူပဲအဲ့ဒီအတန်ကသူ့စီမကြခင်ပြန်ရောက်လာတာပဲတခါလေကိုကာယကံကိုထမ်းပြန်ကိုဝစီကံကိုထမ်းပြန်ကိုမနောကံကိုထမ်းပြန်ပဲ့တင်တာမလွဲတခြားသေးကိုဒီပြန်ရောက်လာတာပဲကိုပြန်ပြီးတော့ရိုက်မဲ့သူထိုးမဲ့သူခိုးမဲ့သူတတ်မဲ့သူဖြတ်မဲ့သူအကုန်လားကုန်လားဒါဖះတောင်ကယ်လို့မရတဲ့ဓမ္မတဘာဝကြီးလောကနိယာမှာတဘာဝကြီးအဲ့ဒီလိုပဲပေါ့လေခုနကလို့သီလနဲ့ပတ်သက်လို့မြတ်စွာဘုရားကအဲသီလထိန်းသူများမတတ်နဲ့သူများဥစ္စာမကိုနဲ့စသည်ဖြင့်သီလထိန်းထားမှသံဃာတခံသွားရလမ်းကြီးအန္တရာယ်ကင်းလိမ့်မယ်မင်းတို့ထိန်းရမိမိတို့ချမ်းသာစေခြင်းလို့ပြောတာအဲ့ဒါလိုက်နာတဲ့သူကိုတာဝကလို့ခေါ်တယ်မလိုက်နာတဲ့သူကတာဝကမဟုတ်ဘူးကျေစုဆက်တဲ့သူမဟုတ်ဘူးအဲနောက်ဆုံးမိမိတို့အိုနာတာဝကြီးကထုံတန်းတင်လာကြီးကိုကဟေးသူယုံမာကြီးလို့ဟောကြည့်တာမှလားအဲပဲ့တဲ့နာကြီးလည်းကို့ပြန်ပြီးတော့ဟေးသူယုံမာကြီးလို့ဟောဒီလိုပြန်လာတာအဲ့ဒါလိုပဲကိုကမကောင်းတာတွေသူများတတ်ဟာဖြတ်ဟာသူများပြစ်စီခိုးဟာသူများရိုက်ဟာနှက်ဟာထိုးဟာခိုးဟာဒီလိုသူများနှင်းစေသူများသိသိရဲမဲ့လုပ်တွေကြီးလျှောက်လို့နေရင်ဟေးသူယုံမာကြီးလို့ဟောတဲ့အတန်နဲ့တူတူပဲအဲ့ဒီအတန်ကသူ့စီမကြခင်ပြန်ရောက်လာတာပဲတခါလေကိုကာယကံကို့ထမ်းပြန်ကို့ဝစီကံကို့ထမ်းပြန်ကို့မနောကံကို့ထမ်းပြန်ပဲ့တဲ့သားမလွဲတခြားသေးကိုယ်ဒီပြန်ရောက်လာတာပဲကိုယ်ပြန်ပြီးတော့ရိုက်မဲ့သူထိုးမဲ့သူခုံမဲ့သူတတ်မဲ့သူဖြတ်မဲ့သူအကုန်လားကုန်လား
ဒါဖျားတောင်ကယ်လို့မရတဲ့ဓမ္မတဘာဝကြီးလောကနိယာမတဘာဝကြီးအဲ့ဒီလိုပဲပေါ့လေခုနကလို့သီလနဲ့ပတ်သက်လို့မြတ်စွာဘုရားကအဲသီလထိသူများမတတ်နဲ့သူများဥစ္စာမကိုနဲ့စသည်ဖြင့်သီလထိထားမှတန်ត្រာခံသွားရလန်းကြီးအန္တရာယ်ကင်းလိမ့်မယ်မင်းတို့ထိညာဒါမိမိတို့ချမ်းသာစေခြင်းလို့ပြောတာအဲ့ဒါလိုက်နိုင်တဲ့သူကိုတာဝကလို့ခေါ်တယ်မလိုက်နိုင်တဲ့သူကဒီတာဝကမဟုတ်ဘူးကျေစုထက်တဲ့သူမဟုတ်ဘူးနောက်ဆုံးမိမိတို့အိုနာတေးဒုက္ခပဲကြီးကလွတ်အောင်လောကကြီးရဲ့အမှန်မြင်တရားနဲ့မြင်ပြီးတော့နေကြစိတ်ထားကြီးမအောင်သမထဘာဝနာတွေပွားကြဝိပဿနာဉာဏ်သုံးပြီးတော့အမှန်မြင်တဲ့တရားကြီးကိုအလေအလာလုပ်ပေးကြမင်းတို့နေရတဲ့လောကကြီးကအလိန်လောကကြီးနဲ့နေကြရတယ်အလိန်ညာခံပြီးတော့မနေကြနဲ့အမှန်မြင်ပြီးတော့နေမိကြအလိန်ကံဘဝနဲ့ကြီးအသက်ဆုံးမသွားစီနဲ့အလိန်ကံဖြီးပြီးတော့နေတဲ့ဘဝလေးနဲ့များနေကြလို့ဒါဝိပဿနာပြောတယ်ဝိပဿနာမပါရင်အလိန်ကံဘဝကိုအလှဲ့သားကံဘုရားခေါ်တယ်။ဘုန်းကြီးတို့ဒီ31ဘုံကြီးကမျက်လက်ယုံကြီးနဲ့တူတယ်။တန်ယုတ်ပါဠိတော်မှာကြတော့ဘုရားက31ဘုံကမျက်လက်ယုံကြီးနဲ့တူတယ်။31ဘုံတွင်ရှိနေတဲ့တတ္တဝါတွေကမျက်လက်ကြီးသမားတွေနဲ့တူကြတယ်။မျက်လက်ပွဲကြီးကြည့်ကြတယ်ပွဲကြီးပြိဿကြီးနဲ့တူတယ်။ထာမယာကိလေသာမာမင်းဆိုတဲ့တရားကြီးကမျက်လက်ဆရာကြီးနဲ့တူတယ်တဲ့။ဒီတော့လောကမျက်လက်ယုံကြီးတဲ့မှာမျက်လက်ပြတဲ့ဆရာဆိုတာလိန်နာပဲသူ။သူ့လက်ထဲရှိတဲ့ပစ္စည်းမှန်သမျှအတုကြီးပဲအစ်စ်မရှိလိန်ပြပစ္စည်းကြီးပဲဒါကြောင့်မျက်လက်ယုံကြီးတဲ့မှာမျက်လက်ပွဲကြည့်ကြတဲ့လူတွေကိုမျက်လက်ဆရာကြီးကလိန်ပြတယ်ရွှေမဟုတ်ဖဲကြောက်အုပ်ဖဲရွှေလဲရွှေတုံးသွင်းမျက်လက်ဆရာသူ့ပညာမာယာကပ်၍ရှင်မျက်လက်ဆရာကမျက်လက်ယုံပွဲကြီးပိုက်ဆံပေးပြီးတော့ဝင်လာတဲ့သူတွေသူပိုက်ဆံရတာဆိုတော့သူ့အတွက်သူကလှုပ်တာပဲလိန်တာပဲပြီးတော့ကြောက်ခဲကြီးအုတ်ခဲကျိုးတွေကြောက်ခဲကျိုးတွေညည်ကြီးခဲတွေတောင်းကြီးတဲ့ထဲ့ပြီးတော့သူကဟောကြည့်နော်ကြည့်နော်ဟောရွှေတို့ရွှေခဲတွေညင်ရလားဟောဟောဟောဒီမှာရွှေတွေရွှေတွေဆိုပြီးတော့သူကလှည့်ပြီးတော့အတတ်ပညာနဲ့လှည့်ပြီးတော့ပြရွှေမဟုတ်ဖဲကြောက်အုတ်ခဲရွှေခဲရွှေတို့တွင်တဲ့ရွှေမဟုတ်တဲ့ကြောက်ခဲအုတ်ခဲညည်ခဲတွေသူကရွှေတို့ရွှေတို့ရွှေတို့ရွှေခဲတွေအတွင်ဖြစ်အောင်တခါတည်းလှုပ်ပြရလှည့်ပြရလှည့်ပြလိုက်တော့အောက်ကကြည့်တဲ့လူတွေကမျက်စီထဲဝင်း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 နဲ့အဟုတ်ဟုတ်ရွှေတွေလို့ထင်လာတော့လားမျက်စီနဲ့ဝင်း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 နဲ့နေအောင်သူကလှဲ့တတ်တဲ့အတ္တပညာမာယာနဲ့လှုပ်လိုက်တာကိုလှုပ်လိုက်တော့အဟုတ်ကိုမျက်လုံးနဲ့ဝင်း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 လာတာသို့တော့လူကြီးလူပါနဲ့လူလုံးလူအလူငယ်ကလေးတို့အမြင်ညံ့กว่าတော့တယ်အဲ့ဒီညာရွှေမဟုတ်ဖဲကြောက်ဥခဲရွှေခဲရွှေတုံးတွင်မျက်လက်ဆရာသူ့ပညာမာယာကပ်၍ရှင်မာယာဆိုတာလှဲ့ပတ်တာပဲလှဲ့ပတ်တတ်တဲ့အတ္တပညာနဲ့သူကကြောက်ခဲတွေဥခဲတွေမြေခဲတွေကိုကြောက်ခဲအတိုင်းမမြင်အောင်ဟုတ်ခဲ့အတိုင်းမမြင်အောင်ညီခဲ့အတိုင်းမမြင်အောင်သူကတခါတည်းဝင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 ်းမြင်အောင်တုတ်ပြလိုက်တာလှဲ့လိုက်တာအတတ်ပညာနဲ့လှဲ့လိုက်တာလှဲ့လိုက်တော့မြင်တယ်မျက်လုံးနဲ့ဝင်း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 တော့လူကြီးလူပါအတိထွားရွှေသားမဟုတ်မြင်အဲ့ဒီမျက်လက်ကြည့်နေတဲ့ထဲမှာလူကြီးတွေတို့လူပါလူနဲ့တွေတို့ကတော့ဟာဒါကြောက်ခဲ့ဥခဲတွေပါမျက်လက်စရာဆိုတာလေးနေတာပဲအမားတော့သူလူလိမ့်မယ်ပြီးတော့သူလောက်တဲ့မြတ်ဟာအမှန်တခုမှမရှိဘူးဝင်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 းမျက်လုံးနဲ့မြင်မိမဲ့လို့အမှန်တင်စကတာကြောက်ခဲတွေဥခဲတွေပဲလို့လူကြီးတို့လူပါတို့ကဒီလိုမြင်တယ်မျက်စီထဲတော့ဝင်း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 ထင်တာပဲသို့တော့သူကထွန်းပေါက်ပြီးတော့ကြည့်လိုက်တယ်ဝင်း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 ရဲ့အောက်ကကြောက်ခဲဥခဲတိအောင်သူကမှန့်ပြီးတော့ကြည့်လိုက်တယ်ဒီတိုင်းမြင်သွားတာပဲသူကဒါကြောင့်လူကြီးလူပါအတိထွားရွှေသားမဟုတ်မြင်ကလေးလူနှုံသိမဆုံးရွှေဘုံရွှေသားထင်ကလေးတို့လူနှုံတို့လူအတို့ကတော့မြေလုံးနဲ့ဝင်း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 မြင်တော့အဟုတ်ကိုရွှေတုံးလေးရွှေသေးလေးထင်းပြီးတော့အမလေးရာဇာမရသည်အမလေးပေးသားမှာအဲ့ဒါမရရင်ကျုပ်မဖြစ်ဘူးနဲ့ဖြစ်ကုန်ဒီတော့မရတောင်းတာရကြောင်းကြဒုက္ခဆက်အသွင်မရတော့လေတောက်တာရချင်တာဝင်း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 ကိုဟိုကရွှေတုံးရွှေသေးကြီးဆိုတော့အမလေးယူမလားယူမလားဆိုအမလေးပေးသားမှာကျုပ်စီတုံးပြိတ်သားမှာကျုပ်ဖက်တုံးချိုက်သားမှာဒီကိုပေးသားမှာအုပ်တစ်ခုနဲ့ဒါကြဲမရတောင်းတာရကြောင်းကြတဲ့လက်ထဲရလာသည်နဲ့တပြိုင်နဲ့ဟင်ငါရွှေတုံးကြီးရပြီငါကျွေးတော့ကြီးရပြီနဲ့ဒီကျွေးတော့မောနှစ်သက်တွေ့တာတဲ့စိတ်နဲ့အင်းတခုမြလန်းကလူမလားဓမြကမြဝင်းဆွဲမလားဘယ်နှန်းကဘသူမြပေါ်မလားနဲ့ကြောက်ကြတယ်အဲ့ဒီကနေပြီးတတိတန်းကြီးနောက်ဒီကျွေးတော့ကျိုးတယ်လို့ကိုကထင်ထားတာကကျွေးတော့ကျိုးတယ်မဟုတ်ဖ ೇನೆ မျက်လက်ဆရာကအတတ်ပညာယုံသိမ့်လိုက်တော့သူဟာသရုပ်ပြန်ပေါ်တာမျက်လက်ဆရာကကြောက်ခဲဥခဲတွေတောင်းကြီးနဲ့ထဲ့မြေလေးတွေတောင်းကြီးနဲ့ထဲ့ပြီးတော့ရွှေလို့လှုပ်ပြီးလိန်ကြတဲ့ဥစ္စာပဲသူလိန်နေတော့ကလည်းဒီကြောက်ခဲကကြောက်ခဲပဲရွှေမဖြစ်ဘူးအမှန်ကအုတ်ခဲကအုတ်ခဲပဲရွှေမဖြစ်ဘူးမြေခဲကမြေခဲပဲရွှေမဖြစ်ဘူးသို့တော့ကိုယ်ကထင်းနေတာကရွှေခဲဒီရွှေရွှေတုံးရွှေခဲထင်းနေတော့
အဲ့ဒီမှာမရရင်တောင်းတာရရင်ကြောင်းကြအဲနောက်အဲ့ဒီရွှေလုံးရွှေခဲကိုလူတဲ့သူပေါ်လို့သို့မဟုတ်ကြပြောက်သွားပြီဆိုတော့ငုံရမျက်ရည်ကြီးလည်းကြရအဲ့ဒါလိုပဲတဲ့31ပုံဆိုတဲ့မျက်လည်းယုံကြီးတယ်မှာ1500ကိလေသာမှမင်းလို့ခေါ်တဲ့တဏမာနဒိဋ္ဌိဆိုတဲ့အတ္တပညာမျက်လည်းမာယာတွေနဲ့လှည့်လိုက်တော့တတ္တဝါတွေကသာမဟုတ်တာကိုသာလို့ခင်းနေသမီးမဟုတ်တဲ့ယုံနာခန္ဓာကိုသမီးလို့ခင်းနေမိမိကိုယ်သူ့ကိုယ်ဆိုတဲ့ယုံနာခန္ဓာဒုံကြီးတွေကိုသူ့ဘာတင်နေတယ်လို့ခင်းနေစမြဲတယ်လို့ခင်းဒုက္ခချမ်းသာတယ်လို့ခင်းအတ္တအမာခံအဆိုင်ခဲကိုယ်နဲ့အမျက်ရှိမှကြီးလို့ခင်းအတုံးခဲအနေနဲ့ရှိတယ်လို့ခင်းကိုယ်ကတော့မဟုတ်ဘူးကြောက်ခဲကကြောက်ခဲပဲအတုပါကအတုပါသူ့ကိုငါကိုခိရညခန္ဓာကို32ခွတ်တတ်တာအစုဝေးအတုပါခန္ဓာကိုမစင်မကြဲယွန်းသပွဲတွေထွေးလုံးပြစ်ပတ်ပြီးတော့သူ့ပုံထားတဲ့အတုပါခန္ဓာကိုကြောက်ခဲကြောက်ခဲပဲဒါပဲလို့ဒီကသူ့ဘထင်ပြီးတော့တင့်တယ်လေလှတယ်ဂျင်းတယ်ခင်းတယ်လို့ထင်သွားတာအဲ့ဒါမြင့်လဲနဲ့အတ္တပညာနဲ့လှည့်လိုက်တော့ထင်သွားတာသာခန္ဓာသမိခန္ဓာလေးမြဲမယ်လို့ထင်ထားတယ်ကိုကအနိစ္စကြောက်ခဲဒါပဲမဲ့လို့ဒီကကြောက်ခဲလို့မတူရွှေခဲထင်ပြီးတော့တကယ်တည်းခင်လိုက်ရမင်းလိုက်ရယူရလိုက်ရတဘောဘောတတတနဲ့ပြုတ်လိုက်ရဆုလိုက်ရမျက်စိလဲနေတာမျက်စိလဲနေတာကြောက်ခဲကကြောက်ခဲသရုပ်ကဘဲကြပေါ်တော့ဆိုတော့မျက်လက်ပညာသိမ့်လိုက်ပြီဆိုတော့ပေါ်တယ်မျက်လက်ပညာသိမ့်နေဆိုတာသိတဲ့အခါရဲ့ရာဏဖြစ်တဲ့အခါရဲ့ဒါမျက်လက်ပညာသိမ့်အရိယာဖြစ်သွားတယ်ဆိုတာမျက်လက်အတ္တပညာကြီးပြီးသွားတာသို့မဟုတ်မိမိတို့ကွယ်လွန်နေစားရောက်ပြီးသူ့သဘောသရုပ်ကြီးပေါ်ပြီဆိုတော့အတုပကိုကသူ့ဘာထင်နေတယ်နောက်အဲ့ဒီအတုပသူပထင်နေတဲ့ခန္ဓာကိုယ်ကြီးကမမမကြမ်းဖြစ်လို့ယောဂါတွေဖြစ်ပြီးတော့ကိုယ်ကိုကျင်ကြီးကျင်ငယ်ကိုယ်အညီကြီးကိုမသိနိုင်တဲ့အချိန်ကြတော့ဟောကြောက်ခဲကကြောက်ခဲသရုပ်ပြန်ပေါ်တာမြေခဲကမြေခဲသရုပ်ပြန်ပေါ်တာအစရွှေခဲထင်ပြီးတော့ကိုယ်ကတိမ်ပိုက်ပွေဖွဲ့ပြီးတော့တကယ်လည်းမခွဲနိုင်မခွာရဲ့ဖြစ်နေအတုပသဘောကြီးပြန်ပေါ်အနိစ္စသဘောကြီးပြန်ပေါ်ကွယ်လွန်အနိစ္စရောက်ပြီဆိုတော့ကြောက်ခဲကကြောက်ခဲမို့လို့မြေထဲပြန်ဝင်သွားသေးပြီးတော့မြေထဲချလိုက်ရတော့မြေထဲပြန်ရောက်သွားတာဒါကြောက်ခဲမှုပေါ့အုတ်ခဲမှုပေါ့မြေခဲမှုမြေထဲပြန်ရောက်တာပဲ။နောက်ငကိုကလည်းကြောက်ခဲအုတ်ခဲမြေကလာတာပဲ။သားရဲ့သမီးရဲ့လို့ဖြစ်လာတာဒီပထဝီအဘောတေသောဟာရောမြေတက်အစုမြေတက်အစုကြီးစုပေါင်းပြီးတော့မြေကြီးတွေကထွက်လာပြီးတော့မြေကြီးတွေပြန်ဝင်တာပဲ။အဲ့ဒါကိုကတခါတည်းသားဟဲ့သမီးဟဲ့ဆွေဟဲ့မျိုးဟဲ့အဖေဟဲ့အမေဟဲ့နဲ့အထင်လွဲပြီးတော့နေကြတာ။မြက်လက်ဆရာကြီးရဲ့မာယာနဲ့လှည့်လိုက်တာကိုကအဟုတ်ထင်ပြီးတော့ရွှေတော့ရွှေပဲထင်ပြီးတော့အထင်လွဲနေတာနဲ့တူတယ်တဲ့ဘုရားကတော့မင်းတို့အဲ့ဒီအထင်လွဲမှုကြီးကိုဖြောက်ကြစမ်းပါတဲ့ဝိပဿနာဉာဏ်နဲ့ဖြောက်ကြကိုကိုကိုအလင်္ကံဘဝနဲ့ကြီးနေမသွားနဲ့အလင်္ကံနဲ့နေအလင်္ကံနဲ့ကြီးမသိစီနဲ့အလင်လွတ်တဲ့လူလေးများဖြစ်အောင်ကြိုးစားကြအလင်လွတ်တဲ့သူဖြစ်အောင်နေပြီးတော့သိကြလို့ဝိပဿနာဉာဏ်ပေးတာတော့ဝိပဿနာဉာဏ်ဆိုတာရှိတာရှိတဲ့အတိုင်းမြင်တာခေါင်းကမျက်လက်ပွဲလူကြီးကြည့်တဲ့အကြည့်နဲ့ကြည့်ရတယ်မြင်တော့မျက်လုံးနဲ့ဟုတ်ပါတယ်သူ့လိုကိုယ်လိုထင်းလာတာပဲမျက်လုံးနဲ့ဆိုပါတော့ဝတ်စားဖိလိမ့်ထားတဲ့သူတယောက်မျက်လုံးနဲ့လာမြင်တော့ဒီလိုမြင်တာပဲဒါကဓမ္မတဘာဝပြောင်းမရဘူးဒီယူပါယုံတက္ကပတာနဲ့လည်းလာထင်တာဒီတိုင်းထင်တာပဲသို့တော့ကိုယ်ကထွန့်ပေါက်ပြီးတော့အပေါ်ရန်ဖိလိမ့်ပြင်းစင်အာဂန္တုကဖြစ်တဲ့ဝဇ္ဇတန်စာရီနဲ့ထင်းထားတာပဲအတွင်းကအတုပသဘောပဲလို့ဒီတိအောင်ထိုးပေါက်မြင်သွားတာအဲ့ဒါမျက်လက်ရွှေတဝင်းဝင်းရွှေအောင်တဝင်းဝင်းကိုထုတ်ဖောက်ပြီးတော့အုတ်ခဲအုတ်ခဲပဲလို့မြင်အောင်ကြည့်တယ်အကြည့်ခေါ်တယ်။အဲ့ဒါလိုပဲပေါ့မြဲတယ်လို့အစင်အမြဲကိုသားလေးကိုသမီးလေးကကိုနဲ့အမြဲနေမှလို့ပဲထင်းပြီးတော့ဒါကြည့်တိုင်းမနေ့ကလည်းဒီသားဒီလေးလည်းဒီသားသမီးလေးကြည့်လိုက်လဲမနေ့ကလည်းဒီသမီးဒီလေးလည်းဒီသမီးနောက်နေ့လည်းဒီသမီးလို့ဒီလိုထင်းနေတယ်။ဒါအုတ်ခဲကိုရွှေအောင်တုတ်ကြတာရွှေအောင်ထင်းတဲ့သူနဲ့ကလေးနဲ့တူတယ်လူနှုံနဲ့တူတယ်လူအနဲ့တူတယ်အဲ့ဒါပဲ။ဒီလိုမမြင်ရဘူးမြင်လိုက်ရမှာကအနိစ္စအနိစ္စအတိုင်းထွင်ပေါက်ပြီးတော့မမြဲတဲ့သဘောတရားကိုမမြဲတဲ့သဘောတရားတိုင်းမြင်အောင်ကြည့်ရပြီးတော့ကြည်နည်းကဘာလို့ဆိုတော့ဝိပဿနာပဲဝိပဿနာဆိုတာမျက်လုံးနဲ့ပေါ်လာသမျှယုံနံဖြစ်ပြဲယုံနံဖြစ်ပြဲယုံနံဖြစ်ပြဲပါဇက်ကထိုးပေးပြီးတော့ညာကအဲ့ဒီတက်လိုက်ပေးနေသို့မဟုတ်မြင်တယ်မြင်တယ်မြင်တယ်ရှုပ်ပေးအဲ့လိုရှုပ်ပေးနေရင်တော့ကြောက်ခဲကြောက်ခဲမှန်းသိတဲ့အချိန်ပေါ်တယ်အိုခဲအိုခဲမှန်းသိကြောက်ခဲကြောက်ခဲမှန်းသိရင်မလိုချင်ဘူးဟောတန်ဖိုးကြည့်လိုက်ပေါ့ကသူအမှန်တိုင်းသိရင်မလိုချင်ဘူးလိုချင်တာမလာဘူးရချင်တာမလာဘူးရချင်တာမလာရင်သူအကြောင်းပြုပြီးတော့တို့ရင်ရမယ်တောင်းကားတွေငိုရမယ်ရဲ့ရရမယ်ပြိဒီဝါတွေကိုသိရဲ့စိတ်သိရဲ့မစားချင်မတော့ချင်ဖြစ်တဲ့ဒုက္ခတွေအကုန်လုံးညင်တာအဲ့ဒီဒုက္ခတွေညင်နေခြင်းလို့ဘုရားကမင်းတို့အမှန်မြင်အောင်ကြည့်ကြမျက်လက်ကြီးမမှသိနဲ့အမှန်မြင်အောင်ကြည့်ကြမျက်လက်ပွဲတဲ့ဝင်ပြီးတော့မင်းတို့ကိုခွင့်ပေါက်ပြီးတော့လိမ့်နေတာလိမ့်နေတာမှသိကြဟေးအလိမ့်ကြီးတဲ့အလုပ်ကလေးများနေတိုင်းပါအောင်လုပ်ကြဟဲ့လို့ဝိပဿနာပါအောင်ခေါ်တာဘုရားအဲ့ဒါမလိုက်နာဘူးဆိုရင်သာဝကမဟုတ်ဘူးသာဝကဆိုတာဘုရားဟောတဲ့စကားလိုက်နာနေတဲ့သူသာဝကလို့ခေါ်တယ်ပြီးတော့ဒါနာနည်းနဲ့လိုက်နာတာရှိတယ်အ
ခုဒီနေ့တက္ကသမားတွေလူတန်းပေးကန်းဆုံးခြင်းဒါလိုက်နာတာသီလအနည်းနဲ့လိုက်နာတာရှိတယ်ငါးပါးသီလ၈ပါးသီလ၉ပါးသီလထိမ့်နေတာဒါလိုက်နာတာမထိမ့်ဘူးဆိုရင်မလိုက်နာဘူးသမထအနည်းနဲ့လိုက်နာတာရှိတယ်သမထဆိုတာမေတ္တာပွားလို့ဗုဒ္ဓနုသတိဘုရားအာယုံပြုလို့ဘုရားရှိခိုးလို့ဒါသမထဝိပဿနာနည်းနဲ့လိုက်နာတာရှိတယ်ဝိပဿနာမပါဘူးဆိုရင်ဒါမလိုက်နာဘူးသာဝကမဟုတ်ဘူးပြောလိုက်နာရင်သာဝကကျေးဇူးဆက်တာပဲမလိုက်နာရင်သာဝကမဟုတ်ဘူးကျေးဇူးကန်းတာပဲငါလေးသိင်းချင်းနဲ့ကဘာတသိန်းလုံးလုံးသင်လို့ဒီလိုချမ်းသာစီခြင်းလို့ဖခင်အဖြစ်ရောက်အောင်သာသနာကြီးဒီလိုထူထောင်ခဲ့ရပါတယ်ဖခင်ဖြစ်အောင်ကျင့်ပြီးတော့မှဒီသာသနာတော်ကြီးထူထောင်ပြီးတော့ဒီကျင့်စဉ်တွေငါချခဲ့ရပါတယ်ငါ့ကိုကျေးဇူးဆက်တဲ့အနေနဲ့ဒီကျင့်စဉ်တွေကိုကျင့်ကြသမ်းပါလို့ဖခင်ကဟောပေးမယ်လို့ तू မလိုက်နာဘူးဆို तू မကျင့်ဘူးပေါ့ तू ကျေးဇူးကန်းတာပဲဒါကြောင့်ဒီနေ့တရားဓမ္မပေါင်းသူတော်ကောင်းတွေကဒီနေ့လာရောက်ပြီးတော့တူတန်းပေးကန်းဆွန်ကျဲခြင်းဖြင့်ဖခင်ရဲ့နတ်စဉ်လိုက်တာကျေးဇူးဆက်တာကျေးဇူးရှင်ကြီးကိုကျေးဇူးဆက်တာအကောင်းဆုံးကျေးဇူးဆက်တာဒီတော့ကျေးဇူးဆန်ဒီလေးမျိုးရှိတယ်ဒါနနဲ့ကျေးဇူးဆက်သီလနဲ့ကျေးဇူးဆက်သီလတွေထိပ်ပြီးတော့ကျေးဇူးဆက်သမထဘာဝနာပွားပြီးတော့ကျေးဇူးဆက်ဝိပဿနာဘာဝနာပွားပြီးတော့ကျေးဇူးဆက်ကြအဲဝိပဿနာဆိုတာကျေးဇူးဆက်တဲ့အထက်မှာအကောင်းဆုံးဆန်ဒီပဲအဲ့ဒီဆန်ဒီနဲ့ဆက်စီခြင်းလို့ဘုရားကအဓိကအလုပ်ကြီးဆိုပြီးတော့အဲ့ဒါလုပ်လာတာဒါနနဲ့သီလသမထကဒီကျေးဇူးဝိပဿနာရဲ့အချမ်းရံဝိပဿနာအားထုတ်တဲ့နေရာမှာခုနပြောသလိုစိတ်ငြိမ်မှုမှသမာဓိသမထမှမရှိရင်မဖြစ်ဘူးဟိုကအန္တရာယ်ပေါ်ဒီကအန္တရာယ်ပေါ်သီလပြည့်နေလို့ဟိုကတတ်မဲ့လူနဲ့ဒီကတတ်မဲ့လူနဲ့ဆိုလဲအထုလို့မရဘူးကိုဇာယေတော်ကြီးကမပြည့်စုံဒါနမရှိလို့ကိုဇာယေတော်ကြီးကမပြည့်စုံတနေ့သာတနေ့မနေ့ရှာစားနေရတယ်ဆိုလဲဝိပဿနာပဲမလှည့်နိုင်ဘူးဒါကြောင့်အချမ်းရံအကြောင်းတွေဖြစ်နေတဲ့ရှေ့သုံးပါးကိုပြပြီးတော့မှအလိန်လို့အောင်ဝိပဿနာနဲ့ပြတော်မူခဲ့တယ်ဒါကြောင့်ဒီနေ့ဒကာဓမ္မပေါင်းသူတော်ကောင်းတွေကတို့နေရတဲ့30တပုံကြီးကမျက်တဲ့ယုံကြီးအလိန်ယုံကြီးတဲ့တို့နေရတယ်လို့သိကြရွှေမောပဲကြောက်အုပ်ခဲရွှေခဲရွှေတုံးတွင်မြက်လက်ဆရာသူပညာမာယာကရွေရှင်လူကြီးလူပါအတိထွားရွှေသားမဟုတ်မြင်ရွှေသားမဟုတ်ဘူးလို့မြင်ရင်အခင်မလာဘူးရွှေသားမဟုတ်ဘူးလို့မြင်တာဒုက္ခဒုက္ခမှသိတာခေါ်တယ်ကြောက်ခဲကြောက်ခဲမှသိတယ်ဆိုတာအမှန်တိုင်းမြင်တာအမှန်မြင်ကိုပါဠိလိုသစ္စာမြင်တယ်ခေါ်တယ်ဒုက္ခသစ္စာဒုက္ခသစ္စာတိုင်းမြင်တာဒုက္ခဆိုတာမကောင်းတာကိုမကောင်းဘူးလို့သိတာဒုက္ခဒုက္ခသိတယ်လို့ခေါ်တယ်ဒီဒုက္ခဆိုရင်ဘုန်းကြီးတို့အားလုံးကဆင်းရဲနေတာကြီးဒုက္ခတော့တော့ဆင်းသင်ရတာနားလိုက်တာကြိုက်လိုက်တာအဲ့ဒါမှသင်ရသင်နေတာအဲ့ဒါကတကယ့်သင်ရခွေးဒီဝတိသင်ရခေါ်တယ်ခွေးလဲနားရင်ကြိုက်ရင်သိတယ်အဲ့ဒါတော့သူကဒီမကောင်းတာမကောင်းဘူးလို့သိတဲ့အသိကမှဒုက္ခသစ္စာရှိသိတဲ့အသိခေါ်တယ်အသေးစိတ်အဲ့ဒါကြတော့တရိဌာန်တွေကမသိဘူးလူတွေလည်းပဲညာဝိပဿနာညာကျင်းနေတဲ့အချိန်မသိဘူးဒါကြောင့်ဒုက္ခကိုဒုက္ခမှန်သိကြောက်ခဲကြောက်ခဲမှန်သိမကောင်းတာမကောင်းတာမှန်သိတဲ့ညာပေါ်အောင်ဝိပဿနာနဲ့ရှုပြီးရှုပေတော့ဝိပဿနာနဲ့ယုံနံကိုယုံနံလို့မြင်ဖြစ်ပြက်တာကိုဖြစ်ပြက်တယ်လို့ရှုပေနေတော့သူကမကောင်းတာမကောင်းမှန်းသိကြောက်ခဲကြောက်ခဲမှန်းသိအိုခဲအိုခဲမှန်းသိဒီကြောက်ခဲအိုခဲဘာမှအတော့မကြောက်တော့သူမြင်ဖြစ်မှာပဲလို့သိအဲ့ဒီအသိဟာအတိမှန်ပဲသစ္စာမြင်တဲ့ဉာဏ်ခေါ်တယ်ယထာဘူတဉာဏ်လို့လည်းခေါ်တယ်ဝိပဿနာဉာဏ်လို့လည်းခေါ်တယ်အဲ့ဒါမြင်နေရင်သူကမလိုချင်တော့ဘူးလိုချင်မှုမရှိဘူးရချင်မှုမရှိဘူးကြောက်ခဲကြောက်ခဲမှန်းသိနေမှာတော့ဘယ်လိုချင်မှမလို့ရွှေထင်လို့လိုချင်တာအဲ့ဒါလိုပဲမလိုချင်ဘူးဆိုရင်တဏှာတမှုတရားသစ္စာသေးတယ်တဏှာသမှုရသစ္စာသိရင်တဏှာသမှုရသစ္စာကြောင့်ဖြစ်ပေါ်လာမယ့်ယုံနာခန္ဓာတွေအကုန်ငြိမ့်နေ။အဲ့ဒီယုံနာခန္ဓာတွေငြိမ့်တာနိရောဓသစ္စာနိဗ္ဗာန်ပဲ။ဒါကြောင့်အရေးကြီးတာကအလိန်မမိအောင်အလိန်လွတ်တဲ့နည်းလေးကိုနေတိုင်းကိုညာနဲ့ပါသွားအောင်။ကိုယ်စိတ်ကလေးကအလိန်ခံတဲ့ဘဝနဲ့လမ်းဆုံးမသွားအောင်အရေးကြီးတယ်။ဒါတော့ဝိပဿနာလွတ်နေပြီဆိုရင်တော့အဲ့ဒါအလိန်ခံဘဝနဲ့လမ်းဆုံးနေလို့ခေါ်တယ်။ဒါကြောင့်မျက်လေယုံကြီးနဲ့တူတဲ့30တပုံကြီးထဲမှာသာခန္ဓာတမိခန္ဓာရွှေငွေကြောက်တံပရမယအိညာချမ်းမြေဆိုပြီးတော့ဒါလိမ့်ပြီးတော့လှည့်ပြထားတာတွေကိုပင်ကိုယ်သဘောကကြောက်ခဲအိုခဲကြောက်ခဲအိုခဲပဲလို့သိတဲ့အနေနဲ့ယုံနံယုံနံအတိုင်းသိအဲ့ဒီယုံနံရဲ့ဖြစ်ပြနေတဲ့သဘောကိုဖြစ်ပြနေတဲ့သဘောတိုင်းသိတဲ့ဝိပဿနာဉာဏ်ပါအောင်ကျင့်ဆောင်ကြို့ကိုအထုသွားကြတဲ့တရားတော်မှာပေါင်းသူတော်ကောင်းတို့သည်ဘုရားရှင်ကိုရမယကြီးလေးသိင်ချင်တဲ့ကဘာတသိကိုစင်းရဲ့အပင်ပန်းခံခြေပြက်လက်ပြက်ခံပြည်စဉ်ဥစ္စာတွေအမျိုးမျိုးစွန့်လွတ်ပြီးတော့စူဆောင်းရှာဝေလာတော်မူခဲ့ရတဲ့နိဗ္ဗာန်တတရားမြတ်ကြီးရရရာကြောင့်အကျင့်ကောင်းကြီးကိုလိုက်နာကျင့်ကြံကြိုးကိုအထုတ်တဲ့အနေနဲ့ကျေးဇူးဆက်တဲ့သူတွေပဲတဲ့အဲ့ဒီလိုလိုက်နာတဲ့သူမှဘုရားကတာဝကပြီးတယ်ကိုကိုကိုယဟနာယောက်ျားယဟနာမှာဖြစ်သွားပြီဆိုတော့ဒီပုဂ္ဂိုလ်ငါရဲ့တပည့်တာဝကကျေးဇူးပြီးတတ်တဲ့သူတဲ့ဒါကြောင့်ကျေးဇူးရှင်၄မျိုးရှိတယ်ကျေးဇူးဆက်ရမယ်သူကလည်း၄မျိုးရှိတယ်ပြီးတော့ဒီနေ့တရားဓမ္မတွေကငါတို့ကဘယ်ကျေးဇူးရှင်တွေကိုဘယ်လောက်ကျေးဇူးဆက်ပြီးပြုံးဆိုတာကိုကိုယ်တိုင်စဉ်းစားဆုံးဖြတ်ပြီးတကားလားကျေးဇူးဆက်ဖို့ကြံနေတဲ့အပိုင်းကိုလည်းပဲဖြည့်ဆက်ပြီးတော့ကျေးဇူးဆက်နိုင်ကြတယ်မြို့ကောင်းသားမြို့ဝမိတွေဖြစ်အောင်ကျင့်ဆောင်ကြို့ကိုအထုတ်နိုင်ကြပါစေကုန်သတည်းဒီနေ့ဘုရားကျင်ကိုယ်တော်များကြီးရဲ့သာသနာတော်ကိုပူတော်သောအပြင်မွေးနေအထိတ်မှဖြစ်နေမန္တလေးမြို့ကအခုတကားကြီးဥထုံးရင်တကမာကြီးဒေါ်တောင်းနဲ့သာသမီမြေမြေမိသားစုတို့ကမက်ဖို့နေပန်ကြီးမှန်းပြီးတော့လှူဒါန်းမှုပြုနေခြင်းသည်ဘုရားကျင်ကိုယ်တော်များကြီးကိုကျေးဇူးဆက်နေတဲ့အချိန်
ခင်ဦးမျိုးကလာကြတဲ့တက္ကဥထွန်းပါတို့တက္ကမဒေါ်တောင်ခင်တို့နဲ့တက္ကဥသိန်းသေးတို့တက္ကဥသိန်းမောင်တို့တက္ကမဒေါ်ထေးကြီးတို့မိသားစုနဲ့တို့ကလိုက်ပါလာတယ်ပိဿပောင်သူတော်ကောင်းတွေကလည်းပဲဘုရားရှင်သာသနာတော်ပူဇော်တူတန်းပြီးတော့နေကြတဲ့အချိန်ပြီးဘုရားရှင်ကိုရောမြကြီးကိုကျေးဇူးဆန်နေတဲ့အချိန်တာဝကခေါ်တဲ့စကားနာထောင်တဲ့အချိန်အဲ့ဒီလိုစကားနာထောင်တဲ့တပည့်တာဝကတွေဖြစ်အောင်ကျေးဇူးရှင်၄မျိုးကိုကျေးဇူးဆတ်တတ်ကြတဲ့အမျိုးကောင်းသားမျိုးကောင်းသမီးကို၄မျိုးဖြစ်အောင်ကျင့်ဆောင်ကြဖို့အားထုတ်နိုင်ကြပါစေကုန်သတည်းဤကဲ့သို့ကျေးဇူးရှင်ကြီးတွေကိုကျေးဇူးဆတ်တတ်ကြတဲ့အမျိုးကောင်းသားမျိုးကောင်းသမီးတွေဖြစ်ကြကုန်ရဲ့ဤကဲ့သို့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ကျေးဇူးကိုအထူးတလဲဆက်သွားကြတယ်ရှင်းရှင်းသောသူတော်ကောင်းသူများတော်ကြီးတို့ရအရောက်အသိမြတ်သောနိဗ္ဗာန်တတရားတော်မြတ်ကြီးကိုလင်းမြန်သောသွားရောက်ကြရရကြရမြင်ကြရပါလို့ဘုံတော်ဟူ၍ပထနာအောင်သူပြုကြကုန်ရသတည်း